တန်ရောစဉ်နဲ့တန်ရောစဉ်ရှိတာနဲ့ချစ်တာကမတူဘူးနော်တန်ရောစဉ်ဆိုတာကချစ်တယ်ဆိုတာထက်ပိုလေးနဲ့တယ်တိဆောက်ရတယ်ကာလာလဲကြာတယ်လေတန်ရောစဉ်ဆိုတာကချစ်တယ်ဆိုတာလိုမျိုးအပြောင်းလဲမရှိချစ်တယ်ဆိုတာကဒီနေ့ချစ်ပြီးနောက်နေ့မုန်းရင်မုန်းသွားတာမျိုးမချစ်တော့တာလေဖြစ်သွားနိုင်တာမျိုးတန်ရောစဉ်ကတော့မဟုတ်ဘူးဒီနေ့တန်ရောစဉ်ရှိရင်နောက်နှစ်ပေါင်းများစွာထိရှိနေမှာပါပဲမုန်းနေရင်တော့တန်ရောစဉ်ကြောင့်စိတ်ထဲတွင်းမိသတိရနေမှာပါတယောက်နဲ့တယောက်ချစ်တာပြီးတန်ရောစဉ်ရှိသွားရင်ဘယ်သူဖြတ်မပြတ်တာများတယ်ပြတ်သွားတယ်ဆိုရင်တန်ရောစဉ်ကြောင့်မမေ့နိုင်ကြတာများတယ်တကယ်တော့တန်ရောစဉ်ဆိုတာချစ်တယ်ဆိုတာထက်ပိုလေးနဲ့တူပိုပြီးတော့လေဖြတ်တော့ရခက်တယ်ကြိုးတကြိုးပါပဲ